아, 뭐 저건 내가 먹을래? 뭐 롱웨이 나인 하바리 되노? 파니 파니 파울라 랩 오버 오케이 봐너뭐 되냐 나야 봐봐 반내 손에 왜 창피해 봐라 비야 너 니야 너 우무 소리 봐우 비야 너내동랭내깨타봐라비야너 오케이 봐 랩 오바 오케이 봐. 너 왜 마음에 변호? 왜 사회 뽑아 버려 변호? 완 레바 사회 마야 봐 변호. รับรับวามาโอเคว่ะเดี๋ยวเราดีกว่ามาส่วนเนี่ยเดี๋ยวเราแมนลี่ปีนั่นละได้โชคดีมีเดียวมาป่ะเนาะมาเลยฮ่อฮ่อยูโซอีกกว่าโตมาโตมาตั้วอยู่กว่าโตเลยมาอยู่อ่าโลเลยดิ อยู่บ่อูเปียเนาะตะนัวก็เนาะเนาะบ่อูเปียโอเคป่ะจองใต้เยอลนเตียปิ่นหันในซาบักก็รวยซอบ่เลยเปียเนาะโอเคป่ะ lap wa ma le maung ma bya no kan mi ngwe no we da ma ngwe ko paw la ya di bu bu ya ทีๆๆบ่าเนี่ยเจ้าเราแม่นี่พี่น้องเมยเนี่ยต้องชี้จ้าอีเนาะโหเต็มมาเปียเนาะโหเต็มอ่ะตายาเนี่ยเว้ยเนาะขโมยเลยกောက်ตั๋วบ่าเลยเปียเนาะเอาดาเนี่ยตาเลยโหยกันเฮียเลยจောက်ชายเปียเปียวันละบ่าเนี่ยนี่กูอ่ะตะเจ็บมาเนี่ย lap wan ma wan over ว่าอ๋ออมัดดูว่าอ๋ออมัดดู
ပေါ့ပါလေဗျာငုံဝင်စားပဲလုံးပေါက်သွားပါလေဗျာနော်2 1ပါ1 2ပါဝေးပါလေတော့ပေးတဲ့တဲ့ဘိုးသေးဝိုင်းဆဲနေပါလေဗျာနော်အဝေးကိုလိုက်ဖမ်းလို့တဲ့နော်ดูบ่บ่าเอ้าโหชุบไปในดีกว่าเตียบ่ฮะชุบบ่ครับงาเว้ยซาเว้ยป๊อกบ่าเลยเปีย3 2บ่าอันนี้เป็นได้อย่างตะแบ่ตัวนี้ตะแบ่กูมึงรีดูบ่าdo 3 ba အဲ့ဒါကောင်းတယ်မပေါက်တာကောင်းတယ်ကောင်းတယ်2 3ပါဟာဟုတ်ကဲ့ပါလင်းမောင်တအားကောင်းပါတယ်တော့ပိသက်ကနော်3 2ပါငါတို့မူးနေတာမှာမျက်ကြည့်တွေစိုက်ပြီးရောမှလည်းလန့်တော့ငါလည်းတော့ပြည့်တယ်ငါအိုင်းနေရတာ2 3ပါတရားယူရင်မှတ်တော့မှာပါလေတော်တယ်တတ်မလာရလားဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဘက်ကလောင်းထားတဲ့လူတွေကပဲဒီဘက်ကလောင်းထားတဲ့လူတွေကဒါပဲអော်ပါတယ်ဝေးပါတယ်တဲ့နော်ဝိုင်းអော်ကြပါလေဗျာနော်ဟောင်းထားတဲ့2 3ပါဟုတ်ကဲ့ပါဘိုးသိညံလို့တဲ့နော်ဝိုင်းငေါ့နေပါလေဗျာနော်ဟုတ်ကဲ့ပါចောင်းတိုက်ရဲ့အမားအပေါ်မှာနော်ငဝင်းတို့တမတ်ပေးလိုက်ရပါပြီဗျ4 2ပါဟုတ်တယ်ဗျာနော်ဇိုးသူနဲ့ဘာမှမဆိုင်တာပါဗျာနော်ခေါင်းစကေးရတော့ဟုတ်တူပါဟုတ်တူပါဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ဘိုသိရအမောဆုတ်ပြီးတော့ရေတောက်နေတွေးပြရတာပါဗျာနော်ဝင်စားပဲထွားပါဗျဖိုးတူပါ
두 포 와, 너. ไปดูไปบ้าไปมาดูดิอ่ะอ๋อบ่าก็ได้ตรงหว่าบ่าก็ได้ตรงหว่าเนาะงวยงวยตัวชุบๆแล้วก็ได้จ้ามาเนาะคันได้ยาบาเลยเปียเนาะงวยซะอัดตัวตัวจิกๆจิกๆไปก่อนอ่ะอัดอัดเชลงเนี่ยโหใจๆดัดเส้นนี่ลุบล่ะอ๋อเยอะเสร็จบาเลยเปียดิลงอ่ะเนาะดิลงอ่ะเนาะจ้องไหนขงอย่าตลอดปี้ก็บาเลยเปียเนาะเออจ้องไหนขงก็เลยลงบาเลยเปียเนาะ โอเคป่ะโบเต็งเนี่ยตะเช็ดๆเลยเนาะจนเราหนีบ่าวก้าวมาเปียเนาะ เดี๋ยวเนี่ยงาถอยนี่เป้ไปแล้วตากองเลยเจ็ดตัวโอ้มีอยู่ตัวมาไปไหนดูยังโอ้ก็มาไปไหนแล้วอ่ะโอ้ก็มาไปไหนแล้วอ่ะโอเคป่ะอะกูจะจองได้โหลเยมันนี่ตอกเลยป่ะเปียเนาะ ดูสิบ่าดูสิบ่ากาอีแม่เนาะเอ้ยเอาโหลမျိုးรู้เว้ยอ่ะโอเคป่ะเนาะโอเคป่ะตะลงปอกตัวโหลเลยเนาะไม่ได้เนี่ยโบ้ยไว้เซ้นี่มาเปียเนาะ ท่านใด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 ท่าน
ริสิบาအလွယ်ဥပြန်တော့ငဝင်းကန်ညုံဆယ်ဖို့ဆိုတာတော်တော်မလွယ်တဲ့ကိစ္စပါဗျာနော်စ3ပါ ဩကောင်းတယ်ကွာရက်ဆက်တယ်အဲလုံးပါလေဟုတ်ကဲ့ပါတော့ကိုယ်ကြည့်ပါတော့စနေမှာလည်းရှိနေတာကိုမကြည့်လို့ယူပါဘူး။ Oh my god ။အမလေးမလေးမလေး။အဲ့ဒါလားမင်းစရာဒီမှာချိန်ချနေတာလဲမော်။
ဟုတ်ကဲ့ပါရေကန်စရာငောင်းတော့လင်းမောင်တားမြောက်ပြောနေပါဗျာနော်ဩငဝင်းစားပဲလုံးပါလေဗျာနော်ကဲရှံပြောင်းတော့ပါပြီဗျာနော်ဒီဘက်ရက်ကွက်ကမကောင်းဘူးဟိုဘက်ရက်ကွက်ပြောင်းတော့ပါပြီဗျဥမဲတဲ့တစ်စီရောက်ရတာရေးနေတယ်သူဒါသူမဟုတ်တယ်နေတယ်ဒါတော့ကစိုက်ပြီးပြီကွာဟုတ်ကဲ့ပါနော်ကျောင်းတက်ကအမှန်လေးတအားပဲငေါ့နေတွေ့ရပါပြီဗျာနော်ဘေးလာဘေးလာအေးဟုတ်တယ်နော်ဘောဒီလက်သူခဏမောလို့တိုင်းအောင်ခေါ်အောင်ပဲတဲ့နော်ဆေးတောက်မယ်သူမောနေပါပြီလေဗျ။အော်ဆပင်းနေသွားတာ။ဆေးတိုက်ပါဦး။သွားပြီ။အင်းပြန်ပါအင်းပြန်ပါ။ဒီမိန်းမသွားပြောဦးပါ။ဘယ်မှာလဲ။ဘယ်မှာလဲ။ပဿနာလေးရတယ်ဘယ်မှာလဲ။အေးဘာလို့ဒါဆုံးတာမင်းပဿနာတော့မသိဘူး။တော်တော်ကြာတော့လည်းရအောင်ခုရရဲ့လေးရအောင်တေးတေးတော့တောင်းဆိုအောင်ကိုယ်ဝဲဟိုပြီးတာဟုတ်ကဲ့မင်းကနေမောင်ဒီကျရောက်နေတာဟုတ်ကဲ့ဒီဟုတ်ကဲ့ပါနော်ကိုတိုင်းကိုတိုင်းပိုင်းကိုသားနော်ကျွန်တော်နေရင်နေရင်တော့တယောက်တစ်ယောက်ရိုက်လိုက်ပါဦးမယ်ကြာနော်နေရှုံးတာကိုဘယ်နှခွင့်မှမသိပါဘူးမသိတော့ပါဘူးကြာနော်ကျာကျင်ကန်နေဘယ်လုံးတယ်ဟာဒီလိုလုံးတယ်ဟာဖမ်းရပါလေချက်ဝင်းနဲ့တယ်ကျွန်တော်ကစီဝင်းကြည့်ပါကြတော့အားတည်ရိုးရောက်ပါမယ်ရင်းတော့လေးကြည့်ပါကျွန်တော်ပါပါဟုတ်nice ဖိုးပါဟုတ်လား nice ဖိုး nice ဖိုးပါဗျာနော်ဝေးလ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 ေဘူးကြီးနဲ့ဘူးကြီးရတယ်ဘူးတွေနဲ့ဘာလို့လဲ။ဟာ။ဘူးကတော့ကြေတူလာရင်တော့ဒါကဒါကနောက်ပါကြည့်ရတယ်မောတယ်ကြ။ဟုတ်မှန်တယ်။ကောင်းပါလား။ဟိုလက်ပါ။ဟုတ်ကဲ့ပါ။ဒါမောင်ကြာတယ်ဘယ်နေရာကဟုတ်တယ်ဗျာကျွန်တော်လည်း net ကတာများတော့မလို့ရတော့ပါဘူးဗျာနော်။အထိုင်းလေးပြန်သွားတာပဲကျွန်တော်တော်တော်ပြောနေပါပြီဗျာ။ဘောဒီမေပုံဝင်တယ်နောက်ပဲသူ့ပိုင်ပုံဝင်တယ်အော်ကိုရတဲ့နာမည်ထားတာဟိုလက်ပါအာပြူရည်ဒီဆုံးလေးမဟုတ်ဘူးဒီမဟုတ်ဘူးလည်းဘူးလည်းနောက်တစ်ခါပါဟုတ်ပြီပါပါပြူရည်ကဘူးလည်းဘူးလည်းလက်ဟိုပါမင်းတော့အဆုံးတော့ကောင်းပါတော့ကွာနော်ပုတ်ပုံးမုံဘိုက်ခေါက်တရတော့ရက်ဆက်ပါလေဗျာနော်မဝင်းရဲ့ပြင်းထန်လာတဲ့စားပဲမှာအမက်ပေးရပါဗျာနော်ဝမ်းဖိုးပါကိုစိုးကနာကိုစိုးမုံတော့ကိုသိန်းဘာနဲ့ငုံနေလမ်းထားတာပုတ်ရကိုသိန်းနဲ့တော့နိုင်ထားမှာကိုစိုးမုံနဲ့ဆိုတော့တန်းတန်းလာပြီအဲ့ကိုစိုးနဲ့တော့စိုးတော့ဟုတ်ကဲ့ဟိုရောက်မလို့ရဟုတ်ဘူးဘာဘုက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 ဟုတ်ဝမ်းပါတမတက်ပါလေဗျအဝေးကတော်သေးအဝေးကတော်သေးတယ်အမလေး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 မကြောက်မင်းကားတော့မင်းဒီကတော့တလုံးကားကြီးဝမ်းဖိုက်ပါ
ဟုတ်ပါမှာငဝင်ရဲ့ဘာမှမသိတဲ့တက်ရှင်းနေမှာပြေးလိုက်ရပါပြီဗျာနော်ဟုတ်ဘာမှမသိတဲ့တက်ရှင်းရတော့ငဝင်နဲ့ပွားကြီးပါဗျာနော်ဒီချွန်ရောင်မှာအလုံးစိတ်ပြေးစရာ ဟုတ်ပါဗျာစတက်မှာငားမှာပါဗျဟုတ်ပါလေဟုတ်ကဲ့ပါเนาะအခုဆိုရင်ကျွန်တော်တို့ဝေါ်သီလဝန်လေးတဲ့အတိုင်းနဲ့ပြောနေတာတွေ့မြင်ရပါတယ်ဗျာเนาะဟုတ်ပါဗျာဝေါ်သီလနော်ဒီမှာလာဟိုင်းဘယ်နဲ့ပဲနေရတယ်ကွာကျဲပဲနေရတယ်ဟိုင်းမနိုင်မ နိုင်မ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 န
Juan, se va. Camaré, no podía, fue mi auto, vale, ya no. Podía, no buena, pica, vale, ya no. Se va. ก็บ่าผมก็ลงหน้าเลยหลุดเนี่ยก้าวมาเลยเนาะควันตาเนี่ยอันใดจ้าบ่าเลยเปียเนาะเนี่ยบ่ดีดีบ่มีอะไรล่ะเอ้ยก็เอ้ยบ่ดีดีกันจังเลยนะไอ้หลุดนี่มาบ่ต้องกันนี่ก็อยู่ถึงที่บ้านเราจ้ะนี่ก็อยู่ถูกก็สิบวันมา高马那边，我问的高呢，林茂的高马边的一路完了喏。我十八。我高的我也是。十五万吧。咱俩身体都不这低呀都。哎，加油！加油，米姐，米姐，米姐。啊，一步一步。OK 吧，慢嘞，一步他家嘛米多吧那边，喏。好乖吧，别在这表里玩嘞，喏，过台阶路没路玩嘞，喏。连忙带人家来，这老妈妈了，我对阿弟包边喏。OK 吧，我来看一下喏，连忙那阵也看到了吧，喏，这都高呢吧，这。是猪吧？包吧，这边，这边猪吧，长得都没他妈得吧，这边。
7 2ပါမလေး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 အញ្ញောင်းဟေးတိုက်မောလေနော်ဝင်ညာတော့ရင်းရမှာပါတဲ့မျိုးလေးကနော်အကြံတွေပေးနေပါတယ်မျိုးနော်ပိုးလေးဟာလေးသူစားလိုက်ပါပြီကနော7 2ပါမလေးမလေးမလေးပါဤတော့ဟာဟုတ်စလဲအောင်လာတော့ဝမ်းဆဲပါအဲ့လိုထုတ်ပိုက်တူးတယ်ဗျာဒီဟုတ်တယ်ကျောင်းတိုင်းကတော့စားပဲလို့ရင်းနေတာတွေ့မရပါဘူးဗျာနော်ဝင်ခက်ချင်တာဒါတော့ဓာိုက်တဲ့ဓာိုက်တဲ့ချိန်တည်းကစဉ်သမိုင်းကိုပြခိုင်းတာလိုက်လိုက်လိုက်ဆယ်ရှစ်ဆယ်ရှစ်ကောင်းပါလေဗျာနော်ဟိုကထိုင်ပြီးမှကျွန်တော်ပြော့သွားတယ်ဟုတ်ကဲ့ပါဗျာနော်ဒီမှရပြီလားတော့မသိဘူးဒီမှရလိုက်ကောင်းလိုက်ဒီနေ့ဝက်မီတော်ပြည့်နော်ဆမ်းလေးဟိုကောင်းလာဘူးဘောဘာဆမ်းလာနော်ဝက်မီတယ်မီတယ်ခဏပဲဟဲ့မနေ့ပြန်မခန့်နဲ့တော့ဒီနေ့ချမနော်ဟာ95 71ပဲချတာဆမ်းလာမောင်းပြီးပြန်လဲလို့ကြီးတယ်ဟိုဘက်ဟိုဘက်မှာဟုတ်ဆဲပဲမှာနော်ဆဲပဲအခုဆဲပဲကျွန်တော်တို့လေးမောင်တို့မဝင်းတော့တော့နော်ခမင်းသားလက်မှတ်ရသွားလေအောင်မြင်တွေ့ရမှာပါဗျာနော်အမမောင်ဘူးလို့ပြီးတယ်လို့ပြီးတယ်လို့ခဏပြီးတယ်ဘဝပြီးတယ်တကယ်ဒီကိုသေးနားကောင်းတယ်ခဏပဲပြီးပါဦးဘဝဘိုးသေးကြောက်ထားတာဒီနေ့ဆဲပဲဟုတ်ပါဘိုးသေးကြားကောင်းတယ်ယူသေးတယ်အော်ချုံကြီးနေအာမလေးဟာဟုတ်ကဲ့ပါဒီလောက်ငဝင်းရှိခွင့်မှန်နေမှတော့နော်ဒီဘွေကမလွယ်တော့ပါဘူးဗျာနော်ငဝင်းဒီလောက်ရှိခွင့်မှန်နေမှတော့မလွယ်တော့ပါဘူးဗျာနော်ပေါ့ပါလေမှန်လေးထိန်းသွားတော့နော်ခုဆိုရင်ကျွန်တော်တို့ငဝင်းတော့ထမင်းသားလက်မှရရှိသွားပါပြီနော်ဆော့တယ်လို့7ဟုတ်ပါအမလီဟာဟုတ်7ပါဟုတ်7ဟုတ်ပါဟုတ်ဆဲပဲမှာဘာပါဘူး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 ဆဲပဲဟုတ်ပါအေးဟုတ်ပါအမလိုက်လာပါပြီဗျာနော်အေးဟုတ်ပါဝေးပါလေဗျာဟုတ်အေးပါ
哎，好吧。搞嘛就把它捏裂了，俺搞一下就丢。好，哎吧。哎，我吃饱一点。哎，好吧。啥子啊？这是什么家伙？大爷。是的，要找那个。现在没办法，拿那土堆去。现在不是被的。OK 吧，好用嘛。喏，上面没包单的，你他没有嘛的，喏。好了。哦，可以吧？哎呀，麻子老不麻利，麻子老不麻利。今天你那玩介绍呢？介绍呢？放灰呢？哎！多少灰？先别当兵的。好，可以吧？哇嘞！你看你买几哎，好吧。不都有那个包啊？那得要吗？拜托了吧，比喏，买点吧嘞，奶好吧，奶好吧，买那个没？我买嘞。交钱吧，喏，我问干净呀，喏，吃卤面，酒喝不了，我们也玩一遍。哦，哪一码？好个吧，我不搞了，喏，不等冬天脱了，明天玩一遍，喏。好个吧。差不多，隔离出来都骗你吧的，喏，不等差不多。哦，哪一码？哎，我没来。啊！叫你苗你到吧，那边那地震隆啊都。我来这个，咱们那可以办了，办他们的麻烦呀，喏。关于哪一码，喏，我把个，他们在来买鸭血票，他们啥来买一遍，喏。六六。OK 吧，咱们来一会，一滴零零鸭血多买一遍，喏。OK， 老魏，来忙不的，那鸭血多买一遍，喏，提过来着，喏。古时候没见到过，没见到鸭血来买一遍，喏。古还要干嘞？我没有少年啊。